လက်မသုံးမဲ့သွားနဲ့ပပူးထူတဲ့ကောင်းမလေးဒီနေ့မှာတော့လူမှုကွန်ရက်ပေါ်မှာဟိုလေးတက်ကြော်ဖြစ်နေတဲ့သွားကိုပဲသုံးပြီးဘုံလာဥနီတွေကိုပပူးထူပြခဲ့တဲ့ကောင်းမလေးတယောက်ကြောင့်ကိုပြောပြပေးရှင်ပါတယ်ကောင်းမလေးကတော့ရိုးရိုးလေးမဟုတ်ပါဘူးသူမမှာလူအများနဲ့မတူတဲ့ထူးခြားမှုလေးတွေရှိနေပါတယ်အဲ့ဒါကတော့ပပူးကိုလက်နဲ့မဟုတ်ပဲတွားနဲ့ထူနိုင်တဲ့အရေးအရှင်မျိုးပါသူမရဲ့ရုပ်ရည်ကလည်းယုံတွားလေးနဲ့ချစ်စရာကောင်းပြီးလူကြိုက်များစေမယ်အလားလာရှိနေပြီဒါပါဒါပေမဲ့သူမကတော့အဲ့ဒီအလှတရားကိုမျောလင့်မထားပဲကိုယ်ပိုင်ထူးခြားမှုတစ်ခုကိုရွေးချယ်ခဲ့ပါတယ်အစားပိုင်းမှာတော့လေ့ကျင့်ရေးအနေနဲ့တတိလေးတွေကိုပဲစပြီးတော့လုပ်ခဲ့တာပါတော့ရှိတ်လေးတွေကြိုးကွင်းလေးတွေလိုအယိုးရှင်းဆုံးပုံစံလေးတွေပါဒါပေမဲ့နောက်ပိုင်းမှာတော့သူမရဲ့လက်ရတွေကအမခန့်အစင်တီတိုးတက်လာခဲ့ပါတယ်မုံလာဥနီတလုံးကိုအတုံးပြုပြီးနီချာစွန်းဝူခုံကာတွန်းဇက်ကောင်တွေကိုအတေးစိတ်ကြကြဖန်တီးလာနိုင်ပါတယ်အထူးသဖြင့်သူမရဲ့ထူးခြားချက်ကတခြားလူတွေလိုကရိယာမတုံပဲတွားနဲ့တကိုက်ရှင်ကိုက်ပြပြီးဖန်တီးသွားတာပါလူအများကိုပို့ပြီးအံ့ဩစေခဲ့တဲ့လက်ရတစ်ခုကတော့9ရက်တိတိကြာအောင်စူးစမ်းပြီးဖန်တီးထားတဲ့တိုင်းရင်းသားကောင်းဆောင်နဲ့အလှစဉ်ပစ္စည်းတွေပါအသေးစိတ်အစင်မြင့်ပြီးလက်ရာကောင်းမွန်လွန်းလို့ပထမဆုံးကြည့်သူတိုင်းလက်နဲ့ထူထားတာလားလို့ထင်မှတ်ရပါတယ်တကယ်တမ်းမှာတော့တွားနဲ့ပဲတကိုက်ရှင်ပြုတ်လုပ်ထားတာပါထို့အပြင်ဖီနင်းငက်ပုံခေါင်းဆောင်တမိုင်းဝင်နန်းတော်ပုံစံတွေကိုပါဖန်တီးနိုင်ခဲ့ပြီးအမှုပညာအစင်မြင့်မာမှုကိုပြသခဲ့ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးရလိုက်တဲ့တင်ငန်းစာကတော့အရေးအရှင်းဆိုတာတာမန်နီလန်းတစ်ခုတည်းနဲ့ကန့်တန့်ထားခြင်းမရှိပါဘူးမတူညီရဲ့လမ်းကိုရွေးချယ်ပြီးအစွမ်းကုန်စူးစမ်းနိုင်ရင်ဘယ်သူမဆိုကိုယ်ပိုင်ထူးခြားမှုနဲ့အောင်မြင်နိုင်တယ်ဆိုတာပါပဲ